Hi, what's up, everybody? မင်္ဂလာပါကျွန်တော်ဒီနေ့ပြောမှာတော့ Twitter အကြောင်းဖြစ်ပါတယ် Twitter အကြောင်းဖြစ်ပါတယ် Yeah, this is Rich Life Insider Myanmar channel. So if you are the first ဒီ channel ကိုဒါပထမဆုံးရောက်ခဲ့တာဆိုရင် welcome ပါ welcome to my channel. So ဒီနေ့ပြောမှာတော့ Twitter အကြောင်းဖြစ်ပါတယ် Twitter ဆိုတာကtechnology company တစ်ခုဖြစ်ပါ American technology company တစ်ခုဖြစ်ပါတယ်အတင်မဲ့ဆို Twitter သုံးဖို့အောင်မသိ Facebook အတင်မဲ့ဆိုကျွမ်းကျင်နေပါပြီလူလည်းသိတယ်Twitter ကလူတော်တော်များများသိပါသူအများကြီးသိနေကြတယ် Twitter ကအခုက S&P 500 index fund ထဲမှာတစ်ခုအပေါင်းဖြစ်သွားပြီအရင်ကမပါဘူး S&P 500ဆိုဘာပြောရလဲ S&P 500ဆို Standard Poor's 500 company အခု900 company အကြီးကြီးတွေအခု900ထဲမှာ list တစ်ခုရှိတယ်index fund ခေါ်တယ် index fund တွေကindex ကိုခေါ် S&P 500 ဆို index ကို Twitter က S&P 500တော့အရင်ကမပါဘူးအခုပါသွားတဲ့အတွက်ကြောင့်သတင်းအရန်ထူကြတယ်သတင်းထူကြတယ် Twitter shareholder တွေအရန်ကောင်းတဲ့သတင်းမှာဘာကြောင့်လဲဆိုတော့most American တော်များများစုလူ investor တော်တော်များစုဒီဘော stock share ဝယ်တဲ့ investor တော်တော်များများစုကindex fund တွေကိုဝယ်ကြတယ် index fund တွေအများကြီးswap index fund Fidelity Index Fund SPDR S&P 500 Index Funds iShares S&P 500 Index Fund ဆိုတာအများကြီးအဲ့ Index Fund တွေက$ထရီလီယံနဲ့ချီလူတွေအများကြီးအဲ့ Index Fund ဝယ်ကြတယ်အဲ့ Index Fund တွေကဘာလုပ်လဲဆိုတော့အဲ့ S&P 500 ရဲ့ performance stock အတက်ကြကိုသူက track လုပ်တယ်track လို့ဆိုတော့ S&P 500ဒီနေ့ 10% တက်မယ်ဆိုရင် index fund ရဲ့ 10% on 10.1% you know 9.5% very close အရန်နီးစပ်တယ်အဲ့ဒါ track လုပ်တယ်အတွက်ကြောင့် Twitter အဲ့ index မှာပါသွားပြီဆိုရင်မဝယ်မနေရဝယ်ရတော့မယ်အဲ့ index fund ရ Twitter ဝယ်ရမှာဘာလို့ဆိုတော့သူက S&P 500 track လုပ်အောင်အဲ့ဒီအတွက်ကြောင့် additional demand လူအများကြီး demand ဝယ်ကြတယ်ဆိုရင် demand များတယ်ဆိုရင်ဘာဖြစ်လဲဈေးတက်မှာပေါ့ဒီမှများပစ္စည်းဖန်ညာအများစုအများဈေးတက်တယ်Yahoo က1990လို့ရတယ်1990 Yahoo က index fund နဲ့တက်သွားထည့်လိုက်တဲ့နောက် S&P 500 index fund ထည့်ပြီးတဲ့နောက်မှာဈေးတော့အရင်တက်သွား40% 60% တက်သွား60%အများကြီးပဲတက်သွား1999 2000နောက်ပိုင်းမှာတက်သွားinternet.com area ပေါ့လေ .com era ကိုခေါ်တယ်အဲ့အချိန်မှာတက်သွားအခုTwitter ကလည်းအခုထည့်လိုက်ပြီဆိုတော့ကျွန်တော် Twitter ကိုသဘောကျအခုဝယ်ထားApril 30ရက်နေ့ဝယ်ထား$30စဝယ်ထားအခု$40ဖြစ်သွားပြီ3940 more than 20% ကိုတစ်လားထဲမှာရပါနည်းရမို့Twitter ဒီဆက်တဲ့ဖို့ရှိရကျွန်တော်ထင်တယ်ကျွန်တော်ဝယ်ထားနှစ်ဆဖြစ်အောင်ဆိုပြီးတော့နှစ်ဆဖြစ်နေမှထင်တယ်ကျွန်တော်ကင်ထားတယ်60ထိ40 45တော့ AC ဖြစ်မယ်နောက်45တော့ AC တက်မှာ45ကျော်တော့မသိပါဘူးဒီမှာအပြောင်းလဲအများရှိနိုင်လို့ပဲဒါပေမဲ့ကျွန်တော်60ထိတက်မှာတော့ထင်တယ်အဲဒီတော့ yeah so this is why being added to S&P 500 is important Twitter S&P 500မှာထည့်သွားတဲ့ကြောင့်additional demand so it's gonna go up so ကျွန်တော်ဒီလိုမျိုးမှာ stop နဲ့ပတ်သက်တဲ့ဘုဒ္ဓတာလေးreal estate income နဲ့ပတ်သက်တဲ့ဘုဒ္ဓတာလေးပြီးတော့တခြားအား financial education how to get rich ဘယ်လိုချမ်းသာအောင်လုပ်မလဲဆိုတော့ပြောပြပါမယ်အဲ့ဒါကျွန်တော် channel subscribe လုပ်ပါ Facebook ပါဆို like and see first လုပ်ပါ Facebook ပါ like and see first လုပ်ဖို့ရည်ရှိပါပြီးတော့ see first မလုပ်ခိုင်းကျွန်တော် post တွေတွေ့ချင်မှတွေ့ရမှာYouTube subscribe လုပ်ပါ Facebook like and see first Instagram ဆို follow and I will see you next time. Okay.